ကျွန်တော် item mask ပေါ့လေတိရစ္ဆာန်ဖြစ်လို့လားမသိဘူး item အရန်လောကကြီးอ่ะဘာလို့ဆိုတော့ငိုရီကလည်းဒီမှာတငယ်ချင်းတွေနည်းနည်း change ချက်ပြီးဖြစ်စီနေတာဖြစ်တဲ့အတွက်ကြောင့်အရန်ပေါ့နော် character လေးလွှဲသွားမှသူတို့လှုပ်ချတဲ့ပုံစံလို့တော့ item ကိုချုပ်လိုက်တာတော့မဟုတ်ဘူးကျွန်တော်ကလေအမတရားရဲ့တချင်ပေါ့နော်။အမရဲ့အမျိုးသားပေါ့ကျွန်တော်ဒီမိုင်းနဲ့ဆိုခင်နေကြအောင်မနှနာခိုင်းမနဲ့သူတို့ဇနီးမောင်းတာအရှိမဆိုလို့ရှိရင်လည်းဒါကျွန်တော်တငယ်ချင်း၃ယောက်ပေါ့ကုလားပြည့်ရာသားရဲ့ကျွန်တော်ရဲ့၃ယောက်ကိုတချင်လေးရိုက်ဖြစ်တယ်။ရိုက်ဖြစ်တဲ့ခါကျတော့ဒီခါကျတော့ဟိုအမရဲ့အလူသွားပြစ်တာသွားပြစ်တဲ့အချိန်မှာဟိုမင်းသမီးကတော့ရှားဖြစ်သွားရပေါ့နော်။ဟိုထပ်ပြီးတော့ဟိုကုလားပြည့်နဲ့ရာသားနဲ့၂ယောက်နဲ့မင်းသမီးတက်လက်စီခြေစင်တော့အဲ့လိုချင်းချင်းသွားဆိုလေအဲ့လေချင်းပြစ်မယ်ဆိုတော့အာသူရာစတိုရီစဉ်းစားနေကြတာပေါ့စဉ်းစားတဲ့အချိန်မှာဟိုများသွားဖြစ်ကျွန်တော်ဖွဲ့စဉ်းစားလိုက်အိမ်နောင်တယ်အဲ့လိုပေါ့နော်ဒီအိမ်နောင်တယ်အာအဲ့လိုပေါ့မင်းလေးကပင်ပန်းနဲ့အဲ့လိုမျိုးတွေညားရဲပေါ့နော်အဲ့လိုမျိုးဒီ character လေး change နေတာပေါ့တကယ်ချင်းတွေအားဆရာကြီးဝင်လောက်တော့ဘာမဟုတ်အဲ့တော့ဒီຢာရဲ့ရိုက်နေတော့မှလာပေါ့နည်းနည်းထူးဆန်းလေးစဉ်းစားကြမယ်ဆိုတာနဲ့အဲ့တချင်းတော့နားမထောင်ပြသေးဘူးပြီးတော့မှအဲ့တချင်းလေးဖွင့်ပြဆိုတော့ချင်းနားထောင်ပြီးတော့အဲ့ဇလန်းလေးတပုတ်ရပါပေါ့ဇလန်းရတဲ့ခါကျတော့ဒါလေးမိုက်တယ်လို့လောက်ကြဆိုပြီးမှပြောတဲ့အချိန်မှာတကယ်ချင်းတွေကအားတဲ့နင်ကိုယ်တိုင်ဇက်လန်ရေးထားရဆိုတော့နင်ကိုယ်တိုင်ရိုက်လာလိုက်တဲ့ပြောချင်ကြအဲ့စင်မပြေတော့ဘူးလို့ဘာဆိုအရင်တော့ဆို iFlyn ကနေပြီးတော့ဟိုကိုယ်တိုင်ထုတ်ပြီးတော့ဗောနော်အဲ့လိုဇလန်းတူလေးရိုက်ဖြစ်တယ်ဒါပေမဲ့အဲ့ကြောင့်ပြဿနာမရှိဘူးလေကိုရဲ့ဘာချန်နယ်ကိုဆိုတော့ဟိုမထွက်ချင်လဲရမထုတ်ချင်လဲရဘယ်လိုပဲဖြစ်ဖြစ်ဟိုသူများကကုန်ကြခံမှာဟာဆိုတော့တာဝန်ရမ်းကြီးပါအဲ့နဲ့နည်းနည်းအရန်တော့ပင်ပန်းသွားဗောနော်အဲ့3ရက်လောက်ပဲအချိန်ရကြားထဲမှာဆိုရင်အာတလားလောက်ဆိုင်ပြီးတော့ try ကြည့်ခြင်းပဲမဲ့ဟိုစူးစမ်းကြည့်ခြင်းပဲမဲ့ကိုလာပြားကြောင့်ပင်တရသွားတော့မှာဆိုလေအဲ့9ရက်လောက်ပဲရတာနေရလောက်ပဲရရဆိုတော့19 20ကိုကဲတဲလိုက်မယ်ဆိုပြီးတော့အဲကြားထဲမှာ3ရက်ကိုလူချိတ်ရတာရော location ရှာရောနည်းနည်းတော်တော်ပြိုင်သွားတယ်ပြီးတော့ရိုက်ဖြစ်တဲ့အချိန်မှာလည်းအဲ2ရက်ထဲရတော့မှရက်ကထက်ကူလို့မရတော့ဘူးဆိုတော့အာအကောင်းဆုံးတော့ try ခဲ့ရပေါ့တာဝန်တော့ကြီးလူခံစားရပေါ့ဆိုတော့ကိုလွဲချော်သွားတယ်သူများပြန်ကုန်ပါလားအာဆယ်တော့ရရတော့မဟုတ်ပါဘူးအဲ့ဒါထင်တော့ထင်တယ်အဲအဲ့ဒါတင်လိုက်ပြီဆိုရင်ဒီကအဓိကမေးတော့မယ်ထင်တယ်လို့ဘာဖြစ်လို့လဲဆိုတော့အဲ့ special effect ကကြတော့အမြင်ပေါ့နော်အဓိကတင်တာကလည်းမရှိသလိုအရင်တော့ဆိုလို့ရှိရင်ဒီ moral တော့ပေါ့ hollow night တွေဆိုရင်အဲ့လို shock ချေရကြိုက်တာဒါပေမဲ့အဲ့တော့တင်တာမရှိပေမဲ့ဟိုများသောအဖြစ်ဒီ action car တွေရိုက်လို့ရှိရင် special effect တွေပါတယ်ပေါ့နော်ပါရင်ပြီးရင် zombie car ဆိုလို့ရှိရင်မဆုံးမှုစီရပေါ့နော်ဒါအမတို့ special effect ရန်ကျွမ်းနေအာဒါချေတဲ့အချိန်မှာသွားကြည့်ဖြစ်တဲ့သွားကြည့်ပြတာလေးပေါ့အဲ့နည်းကဆိုလည်းတကယ်မထင်မှတ်ထားဘူးမနှမ်းပြဟိုမန်နေဂျာမငားထားမိဘူးအာစီစဉ်တဲ့အချိန်မှာရေရရုတ်တရက်ဖြစ်သွားတဲ့အချိန်ကြောင့်ပေါ့နော်ဟိုကိုကိုရိုင်းနည်းနည်းစီစဉ်ရအများပါပါပေါ့နော်ကိုလင်းသိမ့်လက်ကူညီပေးလို့ကိုရဲ့အပိုင်းဒီမှာဘာဖြစ်လဲဆိုတော့ဒီ make up effect လုပ်ဖို့တွေကြတော့မတွေးရောမတွေးထားမိတာရိုက်တဲ့အချိန်ကြတော့မှပထမဆုံးအိမ်စင်းရိုက်တဲ့အချိန်မှာမနှက်ပိုင်းမှာကိုလာပြေကိုဒံယာရီနဲ့လုပ်ဖို့ပေါ့နော်ဒံယာရီနဲ့လုပ်ဖို့စင်မှာလောက်တော့လောက်လိုက်တယ်ပစ္စည်းရှိတဲ့လောက်ပေါ့နော်ပစ္စည်းရှိလောက်နဲ့ဒီဒီအတွက်လည်းတီးတတ်ရင်ဟို special effect မငားထားမိပေါ့မငားထားမိတဲ့ခါကျတော့ကဲရတဲ့လောက်လေးလုပ်ကြည့်မယ်ဆိုတော့နည်းနည်းအဆင်ပြေပါတယ်အဲ့ဒီပြီးတော့ညဘက်နဲ့ရှင်းကူးတဲ့အချိန်မှာကိုထက်ကိုပေါ့နော်အဲကိုထက်ကိုလိမ့်မဲ့အချိန်မှာဟဲ့ तू ကဒီမှာတော်ရိုက်ခံနိုင်ရဟာလုံးမှာပေါ့နော်တော်ရုံတန်ရလောက်မရကွဲပြဲနေမှာရမှာဆိုတော့တွေးတာအဲ့နဲ့ဒီဟာလုပ်ဖို့အတွက်ကိုကျွန်တော်ကဟိုသူ့မှာ special effect မှာပစ္စည်းရရှိရယ်သူတုံးရတဲ့ပစ္စည်းတွေပေါ့နော်မျက်နှာမထိခိုက်အောင်တုံးရတဲ့ဟာရှိတယ်ဒါပေမဲ့ကျွန်တော်မှာဘာမှရှိမထားဘူးဘာမှရှိမထားအရင်ဆုံးပေါင်းစည်းဘူးလိုက်ရတာပေါင်းစည်းဘူးလိုက်ဝယ်တယ်မိုးလဲချုပ်နေဖြစ်တဲ့အတွက်ကြောင့်မရတော့ဘူးပေါ့နော်ကျွန်တော်ပေါင်းစည်းဘူးဆိုရင်ကျွန်တော်ကအရင်တုန်းကဖာတွေးလဲဆိုတော့အဟိုးအရင်ကလုတ်ခဲ့ပါဆိုပေါင်းစည်းဘူးဆိုအရေးပြားกว่าနေပုံစံလေးလုတ်လို့ရတယ်ပေါ့အဲ့တော့ကျွန်တော်မှာဘာမှမရှိတဲ့ခါကျတော့ဘာနဲ့လဲကောင်းမလဲစဉ်းစားချင်းတတိယပါမျက်တောင်ကောမျက်တောင်ကောဆိုကျွန်တော်တို့မျက်လုံးမှာအဓိကကဲရရကောဖြစ်တဲ့အတွက်ကြောင့်မျက်နှာမထိခိုက်ဘူးပေါ့နော်ဟိုအောက်မှာလည်းကျွန်တော်တို့ကွန်ဆယ်လာလေးခံပြီးတော့ဒီကိုထက်ကိုဒီမျက်လုံးမျက်တောင်ကောနဲ့ပဲတခါတည်းအဲ့အလေးနဲ့ထည့်ပြီးတော့ခွဲချောင်းလေးလို့အဲ့လိုမျိုးသွေးလေးထည့်ဆိုတော့ဒါကျွန်တော်လုပ်တဲ့နေရာကျတော့တကယ်ပညာရှင်နေမြင်ရည်နေမှာပဲဟိုနည်းနည်းပေါ့နော်ဟိုပြောစရာလေးတော့ဖြစ်မှာပေါ့နော်ဟိုဒါဆော့ကားတော့မဟုတ်ပါဘူးလို့ကျွန်တော်ကလေအော်ဒါကျွန်တော်တက်အရေးပေါ်လို့နေတဲ့အချိန်မှာကျွန်တော်တုံ့ပြုလိုက်မိရပေါ့အဲ့လိုလေးအသင်ပြေအောင်ပေါ့နော်အဲ့လိုမျိုးဆိုတော့ဒီပညာတွေကအရင်နဲ့နေတယ်အရန်ကိုပညာသားပါတယ်လောက်ရတယ်လေဒါကျွန်တော်ကလှုပ်လိုက်ပင်မယ်လို့
ဒီလှုပ်လိုက်တဲ့အပေါ်မှာပဲဘာပဲပြောဒီရလေးလှုပ်လိုက်တာကိုအဆင်ပြေသွားတဲ့အတွက်တဘောကြမိရပဲရှိရဲ့ဘယ်လိုမျိုးကြီးကိုတက်တယ်တော့မဟုတ်ပါဘူးလို့ပြီးတော့ဟိုဒီအတိအကျတော့ဒီ lesson တွေတော့အများကြီးရပါတော့သင်ခန်းစာတွေပေါ့ဘာလို့လဲဆိုတော့နောက်ဆိုမန်နေဂျာခေါ်ရမယ်ဘာလေးလိုအပ်တယ်ဆိုတော့အသေးချုပ်အများကြီးရပါပေါ့အဲ့ပထမရက်ကိုပြန်မှန်းပြီလို့တင်တာတကယ်တော့ဒုတိယရက်မှရင်နောက်နေ့ကုလားပြေတို့ဖြာသွားပြီးကုလားပြေဆိုရင်ဘာပြောလဲဆိုတော့ငါရတဲ့အနုပညာတက်တန်10နှစ်ရှိပြီတဲ့ဒါမဲ့ငါဒီတချင်းရိုက်ပြီးငါအနုပညာလောကနှုတ်ထွက်ရတော့မလားမသိဘူးနေ့ကိုကြောက်တယ်တဲ့ train လို့လာရဲကျွန်တော် item the mask ဖြစ်လို့တိရစ္ဆာန်ဖြစ်လို့လားမသိဘူး item အရန်လောကြီးอ่ะဘာလို့လဲဆိုတော့ငကိုရီးယားလည်းဒီမှာတငယ်ချင်းတွေနည်းနည်း change ချက်ပြီးဖြစ်စီနေတာဖြစ်တဲ့အတွက်ကြောင့်အရန်ပေါ့နော် character လေးလွှဲတော့မှသူတို့လောက်ချင်တဲ့ပုံစံလို့တော့ item ကိုချုံလိုက်တာတော့မဟုတ်ဘူးကျွန်တော်ကလေကိုရိုင်းလည်းတိရစ္ဆာန်ဖြစ်တယ်ချို့ဆရာကြီးရှိတယ်ပေါ့နော်ဟို item လွတ်လပ်ခွင့်ပေးတယ်လို့ချို့ဆရာကြီးကြတော့ဒီပုံလေးတွေကနေပြီးတော့သွားစင်တယ်သွားကျင်နေဆိုရင်ကျွန်တော်တို့ကအတားအမှာဘာခံစားရလဲဆိုတော့အိုင်တီချုပ်လိုက်တယ်လို့ခံစားရပါဘောเนาะအဲ့လို့ဆိုတော့တငယ်ချင်းတွေလည်းအဲ့လိုဖြစ်မှကြောက်တယ်ဒါပေမဲ့ကျွန်တော်လူချင်းနဲ့ဟိုဒီဒေးကြတဲ့ဟာလေးဘောเนาะမျိုးလုံးအကြည့်လေးသွားဖို့အတွက်ကကြတော့လိုအပ်တဲ့ခါကြတော့ကိုလာပြည့်ဆိုအဲ့ကံမောင်မှာသူတက်လိုက်ဆင်းလိုက်နေကိုပြေးရခဏခဏပဲနောက်နေဖြာတာဘာလို့လဲဆိုတော့သူပြောရပါဘောเนาะဟာတဲ့သူအရန်ကြောက်တယ်အဲ့လိုပြေးဆင်းရတာတဲ့တကယ်ကိုပြေးဆင်းရတာလေခောက်တော့ခောက်ပြန်မယ်အဲ့ဒါခဏခဏခြိုးတာပြန်ပြီးတော့ဟိုအကျယ်ရောကျွန်တော်အကျက်တွေရောဟိုဘက် background တွေဘာတွေယူတာနဲ့အဲ့လို rehearsal နေဆိုတော့သူတတော်ညောင်းမှာပါဟုတ်တချင်းနဲ့မရကြတော့အတန်ရများနေလို့လက်တလောတော့ပေးထားတယ်ပေါ့နော်တချင်းကောင်းစင်လေးပြောင်းချင်တယ်ပြောင်းပြစ်မယ်ပေါ့ကျွန်တော်ချက်ကြည့်ပြီးတော့စီစဉ်ပြမှာမို့လို့ပြီးတော့ဒီကအများကြီး thing တစ်ခုလုံးကြိုးစားထားဖြစ်တဲ့အတွက်ကြောင့်ထပ်လာလို့ရှင်ကြည့်ရှုပြီးတော့ဝေဖန်ချမ်းပြူပေးပါအောင်လို့ပြောချင်ပါရှင်ကျေးဇူးများရည်တင်ပါတယ်